切换一代门了，现在是一代门了。ပြည်တွင်းဆက်ဖြစ်နေတဲ့မြန်မာပြည်မှာစကိုင်းတိုင်းဟာမီးလောင်ပြာကျနေတဲ့နေရာတစ်ခုဖြစ်နေပါတယ်2022ခုနှစ်ဖေဖော်ဝါရီလမှာအာဏာသိမ်းလိုက်တဲ့စစ်တပ်ကိုဒေသခံတွေခုခံတိုက်ခိုက်နေတာပါကျမတို့ကမိသားစု၄ယောက်ပါအခုမြင်နေရတဲ့အမေကတော့စကိုင်းတိုင်းရေဦးမြို့နယ်မုံတိုင်ပင်ရွာမှာပြီးခဲ့တဲ့မေလကအင်အား150လောက်ပါတဲ့စစ်ကောင်စီတပ်သားတွေဝင်စီးပြီးရွာသား30ကျော်လောက်ကိုတတ်ဖြတ်လိုက်တဲ့အထက်မှာသား3ယောက်ပါသွားတဲ့မိခင်ဖြစ်ပါတယ်။အမေကမနိုင်လို့လူတွေရော။ဘယ်မှာမမေဘူး။မနိုင်ဝင်မလို့လည်းရောလာမမေဘူး။မေသားတို့ရောဘူး။ဘာမြေမှာမရှိဘူးလို့တော့ခေါ်လာ။အဲ့ဒီကမှာတပ်ဖြတ်မှုတွေကျူးလွန်သွားတဲ့စစ်သားတွေကတယောက်ကြကြံခဲ့တဲ့တယ်လီဖုန်းတွေကဓာတ်ပုံတွေဗီဒီယိုတွေ RFA ကရခဲ့တဲ့အကြောင်းဇွန်လ18ရက်နေ့ကတင်ပြခဲ့ပါတယ်။အဲ့ဒီဓာတ်ပုံတွေကတပုံဖြစ်တဲ့ရွာသားတွေအသက်မခံရခင်လက်နောက်ပြန်ကျိုးတုပ်ခံရတဲ့ပုံထဲမှာအသက်ခံရတဲ့သူ့သား3ယောက်ထဲက2ယောက်ကိုလည်း RFA ကဖော်ထုတ်နိုင်ခဲ့ပါတယ်။အဲ့ဒီတယ်လီဖုန်းတွေကနေဓာတ်ပုံပေါင်း144ပုံရခဲ့တယ်လို့လူတွေကသူတို့ဘလို့တတ်ခဲ့လဲပနီယောက်တက်ခဲ့လဲဆိုတာတွေကိုစစ်ကောင်စီတပ်သားတွေအချင်းချင်းပြောနေတဲ့ရုပ်သံဖိုင်လဲပါဝင်နေပါတယ်။26ရောက်တက်ဘူးတယ်ဘလို့တက်ဘူးတယ်လို့လို့တနိုင်ပဲပြစ်တယ်ကွာ။ဟိုတကအဲ့လိုတနိုင်ပြစ်တာရှိတယ်ကွာတော့လဲတော့မတနိုင်ဘူးကွာမလဲ။ဟုတ်တယ်။ကျွန်တော်တော့လဲပါလေးရယ်။လဲပါလေးရယ်။အဲ့လိုလဲပါလေးရယ်။အဲ့လိုထိုင်ပြောနေတဲ့စစ်သား3ဦးထဲက2ယောက်ကိုလဲအသက်ခံရတဲ့ရွာသားတွေနားမှာရက်နေတာတွေ့ရပါတယ်။ဂျမားတို့ရွာစစ်သားတွေဝင်ပြီးမမတို့လူပြည်သူတွေပြည့်မဲ့ပြည်သူတွေကိုတတ်သွားပါတယ်တတ်သွားအပြစ်မရှိတဲ့ပြည်သူတွေတတ်သွားပြီးမမတို့လူမုံဆိုးမတွေဖြစ်နေရပါတယ်အခုဆိုကျမမယ်တားလေးတယောက်ကိုနှစ်တားလေးရှိပါတယ်မြမပြည်မှာအစိုးရရုံးဆိုင်တဲ့နေပြည်တော်ရဲ့မြောက်ဖက်မိုင်150လောက်သာအဝေးမှာရှိတဲ့စကိုင်းတိုင်းဟာနိုင်ငံအတွက်မဟာဗျူဟာကျတဲ့ဒေသတစ်ခုဖြစ်ပါတယ်စကိုင်းတိုင်းဟာနိုင်ငံရဲ့မြောက်ပိုင်းနဲ့အလယ်ပိုင်းကိုဆက်ဆက်ပေးတဲ့ဒေသဖြစ်ပြီးအနောက်ဖက်အိန္ဒိယနိုင်ငံနဲ့လည်းနေနေချင်းထိစပ်နေပါတယ်။စကိုင်းတိုင်းဟာမြန်မာလူမျိုးအများစုနေထိုင်တဲ့ဒေသလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်လို့ပလဲနယ်ကမြန်မာတော်ဝင်တွေကတက်တော်တီထောင်သူပုံနကားကဒိုင်းပြည်လုံးပါဝင်တဲ့ပြည်သူတော်လှန်ရေးလို့ပြောရလောက်အောင်အသွန်တရံကိုကျွန်တော်တို့ဒီမြေပြားမှာစကိုင်းကစပြီးတော့ဟိုအားကောင်းမောင်းတာဥဆောင်ခဲ့တယ်လို့ပြောတယ်။ဒါစကိုင်းကတော်လှန်ရေးရဲ့မြေပြန့်တပ်ဦးလို့လည်းဖြစ်နေတယ်။အခုချိန်မှာစကိုင်းအောင်လိုက်တာနဲ့ကျွန်တော်တို့ဒီလွတ်လပ်ရေးကလည်းရသလောက်ဖြစ်နေပြီစကိုင်းမကွေအားလုံးပြိုဆင်းပြီးတော့ကျွန်တော်တို့ဒါနေပြီးတော့ကိုဖြိုလိုက်လို့ရစစ်တပ်အာဏာသိမ်းပြီးကြတဲ့ကစကိုင်းတိုင်းမှာအကြမ်းဖက်မှုပေါင်း4000ကျော်ဖြစ်ခဲ့ပြီးတခြားတိုင်းနဲ့ပြည်နယ်တွေထက်များတယ်လို့စစ်ကောင်စီခေါင်းဆောင်ပိုချုံမှုကြီးမင်းအောင်လှိုင်ပြောခဲ့ပြီးပါတယ်စကိုင်းတိုင်းဟာခုခံတော်လှန်မှုအတွက်အရင်နှီးကြီးကြီးပေးဆပ်ထားပါတယ်စစ်ကောင်စီတပ်သားတွေကစကိုင်းကခုခံမှုတွေကိုတံပြန်စစ်ဆင်တဲ့အနေနဲ့မြေလံမီးရှို့စနစ်ကိုကျင့်သုံးနေပြီးအခုဆိုရင်အိမ်ပေါင်း2000ကျော်မီးရှို့ခံရပြီဖြစ်ပါတယ်။လူပေါင်း500လောက်အသက်ခံရပြီလည်းဖြစ်ပါတယ်။တပည့်ရင်းနဲ့ရွှေဘိုခရိုင်တိုင်ရင်20ရက်တက်ခွဲမှုဗိုလ်ကြီးကပြီးခဲ့တဲ့ဇွန်လ23ရက်နေ့မှာ RFA ကိုအခုလိုပြောပြပါတယ်။ရဲမျိုးနဲ့အနေနဲ့ဆိုရင်မီးရှို့ခံရတဲ့ရွာပေါင်းက50ကျော်60မီးပါရှိပါတယ်။ဒီကျွန်တော်တို့ဒီပည့်ရင်းနဲ့လည်းကိုတကြောင်တကြောင်ထိုးတယ်ပေါ့။အဲဒီထိုးတဲ့စကြောင်ကဆိုရင်တို့ဝင်နေရွာတွေအများသားဖြင့်ရွာတိုင်းလူတွေသူမီးရှို့တယ်ပေါ့နော်မီးရှို့တော့ပြည်သူတွေမှာကြေကြောင်းထိုးတယ်ဆိုတော့ဖွက်ပြီးရတယ်သူတို့ကဒါတဲ့ဝင်လာပြီဆိုရင်လက်နဲ့ကြီးတွေသူ့လက်နဲ့ပေါက်လိုက်ပြီးဆွဲပြီးဝင်လာဆိုတော့ပြည်သူတွေနေနဲ့ဖွက်ပြီးတိမ်းချောင်နေရတယ်ပေါ့ပြီးခဲ့တဲ့နှစ်မှာအရသာအစိုးရခေါင်းဆောင်ဒေါံဆန်းစုကြည်ကိုဖမ်းလိုက်ပြီးစစ်တပ်အာဏာသိမ်းလိုက်တဲ့အတွက်နိုင်ငံအနှံ့ဆန့်ကျင်ဆန္ဒပြပွဲတွေအရှိန်အဟုန်နဲ့ပေါ်ပေါက်ခဲ့ပါတယ်။ဆန္ဒပြပွဲတွေကိုစစ်ကောင်စီကတနက်တွေနဲ့ပြစ်ခတ်ဖြိုခွဲတဲ့အချိန်မှာတော့ပြည်သူတွေကလည်းဆန့်ကျင်အန်တုနိုင်ဖို့လက်နက်ကင်ခဲ့ကြပါတော့တယ်။စစ်ကောင်စီတပ်တွေဟာရွာတွေကိုဖျက်တာအပြင်လေကြောင်းကနေလည်းပို့ပြီးတိုက်ခိုက်လာခဲ့ပါတယ်။ဒါဟာမြေပြင်မှာရှင်မတိုက်နိုင်တော့လို့လေကြောင်းသုံးနေတာလို့မြမတော်ဝင်တကတပ်တော်ရဲ့ခေါင်းဆောင်ပုံကားကသုံးသပ်ပါတယ်။ဒီမှာနေတဲ့နဲ့လေးနေသုံးပြီးတိုက်ခိုက်နေဒါကကျွန်တော်တို့ဘလောက်စိုးမိုးထားနိုင်လဲသူတို့ဘလောက်ကိုစကိုင်းနဲ့ပတ်သက်ပြီးကြားရခတ်နေရလို့ဆိုတာမှန်လို့ရတယ်ကျွန်တော်ကတော့ပြည်သူတွေကို
အလကားနေရင်ကျွန်တော်မဟုတ်တန်ရားနဲ့အာသက်စီခြင်းလို့ပြောတာမဟုတ်စကိုင်းကတော့ကျွန်တော်တို့စိုးမို့ထားတယ်လို့ပြောလို့ရတကယ်လို့ဒါအဲ့ဒီလေရင်နေမပါကြည့်စကိုင်းမှာသူချေချလို့တောင်များတော့ဘူးလို့ပြောလို့ရသူတို့ဌာနတွေကလွှဲရမှာအမတော်တော်ကလေးသွားပေးပါတော်တော်ကလေးသွားပေးပါနော်စကိုင်းတိုင်းမှာအခုဆိုရင်ပြည်သူပေါင်းတိန့်နဲ့ချီပြီးအိုးအိမ်စွန့်ခွာတင်းဆောင်နေရပါတယ်ကုလသမဂ္ဂကတော့စကိုင်းတိုင်းမှာစစ်ပြေးဒုက္ခသည်4,000-5,000လောက်ရှိမယ်လို့ခန့်မှန်းထားပါတယ်အဲ့ပြည်သူတွေမှာစားနပ်ရိက္ခာခက်ခဲနေတယ်လို့အကူအညီပေးမဲ့အဖွဲ့တွေလည်းတားမြစ်ခံနေရပါတယ်ဒါပေမဲ့စစ်ကောင်စီရဲ့တိုက်ခိုက်မှုတွေကတော့ယုံမသွားပါဘူးမြောင်မြို့နယ်မှာဆိုရင်စစ်ကောင်စီလက်သက်မွေးထားတဲ့အဖွဲ့တွေကဒီနှစ်ထဲမှာအိမ်ပေါင်း900ထက်မနည်းမီးရှို့ခဲ့ပါတယ်ဒါကြောင့်အင်ရှင်မတွေကျောင်းဆရာဆရာမတွေကလည်းလက်နက်ကင်တိုက်ပွဲဝင်နေကြပါတယ်။ဒါနဲ့ပတ်သက်လို့မြောင်းအမျိုးသမီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်မမဟုရာကလူမျိုးကိုယ့်ရဲ့ဥယင်အတန်ဥယင်စီးစိမ်တယ်။ဘယ်လိုပြည့်စုံဆုံးဆုံးရတဲ့အခါမှာသူတို့ဘောအမုံတရားတွေပို့မှုပြီးတော့ကြီးထွားလာတယ်။အဲကျမတို့မုံနာတဲ့ပို့ပြီးတော့မုံလာတယ်နော်။စကိုင်းတိုင်းကတိုက်ပွဲတွေကတော့တဲကြီးမဲကြီးဆက်ဖြစ်နေပါတယ်။လူတွေအသက်ဆုံးရှုံးရတဲ့အခြေအတွက်ကလည်းတိုးတက်တိုးနေစေပါခင်ဗျာ။